နာဂဒေတာပါဝင်ဝေးလံခေါင်းတည်တဲ့တိုင်းရင်းသားနယ်မြေတွေကမိဘမဲ့ကလေးအယောက်တရာကျော်ကိုစောင့်ရှောက်ပြီးပညာသင်ပေးနေတဲ့ရန်ကုန်တိုင်းလှဲကူးမြို့နယ်ဇရကွင်းကြီးရွာအစုတည်ကုန်းရွာကမိဘမဲ့ကလေးကလေးကိုတွေ့ရတာပါသူတို့လေးတွေကိုကျွန်တော်ခေါ်လာရခြင်းဟာတော့နံပါတ်၁ကသူတို့ဒေတာကိုကျွန်တော်ရောက်သွားတဲ့အခါမှာပညာရေးလိုတာ哦ပညာရေးသားလိုတယ်နောက်လူမှုဆက်ဆံရေးတွေသွားဖို့လာဖို့လိုအပ်တဲ့အခါမှာဒီကလေးတွေကိုခေါ်ပြီးတော့ပထမ high bank မှာအိမ်ငှားနေရတယ်နောက်ဟိုဘက်ချမ်းမှာအိမ်ငှားနေရနောက်ပြီးဆုံးဒီနေရာမှာပေါ့နော်၁၇နှစ်ထဲအထိလုပ်ခွင့်ရတာဖြစ်ပါတယ်ဒီကေဟာကိုအင်္ဂလိပ်လို Bethesda Child Center မြန်မာလိုတော့ဘေဒီတဒမိဘမဲ့ကလေးများပြုစုပြူထောင်ရေးကေဟာလို့ပေးထားတာတွေ့ရပါတယ်အသက်53နှစ်အရွယ်ဦးစောဝန်းနိုင်ထွေးဟာ2014ခုနှစ်ကစပြီးဒီကေဟာကိုတည်ထောင်ခဲ့တာလို့ပြောပါတယ်သူဟာမွေးချင်း9ယောက်ထဲမှာအငယ်ဆုံးဖြစ်ပြီးမွေးရပါမတန်ဆွမ်းတယောက်ဖြစ်ခဲ့တဲ့အပေါ်ငငယ်ကသူ့ဘဝကိုအားငယ်စိတ်ပြက်ပြီးမွေးရစီရဲ့သားကောင်ဖြစ်ခဲ့ရသေးတယ်လို့ဆိုပါတယ်။လူဒုက္ခိတဖြစ်ရတာတဲ့စိတ်ဒုက္ခိတဖြစ်ရတာပိုဆိုးတယ်ဆိုတဲ့အမြင်ရလာပြီးတဲ့နောက်မှာတော့သူ့ဘဝကိုပြုပြင်လိုက်ပါတယ်။ဝေးလံခေါင်တည်တဲ့တိုင်းရင်းသားဒေသတွေစီနယ်လှည့်တရားဟောထွက်ရင်းမိဘမဲ့ကလေးတွေကိုခေါ်ပြီးစာတင်ပေးရင်းကအခုလိုဂေဟာတီထောင်ဖြစ်သွားတာလို့ RFA ကိုပြောပါတယ်။နာဂဒေသကနေရောက်လာပြီးဒီဂေဟာမှာပညာသင်နေတာ9နှစ်လောက်ရှိပြီဖြစ်တဲ့မောင်လော်ဒန်းကဒီကြောင်ရောက်မှမြန်မာစကားပြောတတ်လာတာလို့ပြောပြပါတယ်။ဟုတ်ကဲ့ကျွန်တော်ဒီမှာဆက်ရောက်တဲ့အချိန်မှာတော့ကျွန်တော်ဗမာလူဗမာစကားတော့တင့်မပြောတတ်ဘူးเนาะဒါပေမဲ့ဒီမှာရောက်တဲ့အချိန်ကြာလာရင်ကျွန်တော်ဗမာစကားတော့ကောင်းဆုံးပြောတတ်လာတယ်ကျွန်တော်ဒီမှာရောက်ပြီးတော့ပြန်လဲပြီးတော့ပညာရေးနဲ့ပတ်သက်ပြီးတော့လေဒီမှာကျွန်တော်အခု grade 11တော့ရောက်နေပါပြီအကောင်းဆုံးတင်နိုင်တယ်လေရှိမျိုးနယ်ကမတ်ကယ်ရီချောကလည်းဒီကေဟာကိုရောက်မှလက်မှုပညာတွေကျောင်းပညာတွေသင်ယူခွင့်ရလာတာလို့ပြောပြပါတယ်တမီးကနာဂပြည်နယ်ဒီရှိမျိုးနဲ့ကရောက်လာပါတယ်အသက်ကတော့16နှစ်ရှိပါပြီ9နှစ်အရွယ်ကနေစပြီးတော့ဒီပေတီတရအကြောင်းကိုလာရောက်ပြီးတော့ပညာသင်ယူနေတာဖြစ်ပါတယ်အတန်းကတော့ grade 10မှာပညာသင်ယူနေပါတယ်သမီးတီကိုရောက်ပြီးတော့အဲဇာတွေထိုးတတ်တယ်အလဘန်းတွေထိုးတတ်လာတယ်ပြီးတော့စက်တွေလည်းချုပ်တတ်လာတယ်လက်ရှိဒီကျောင်းမှာ KG မူလာတန်းကနေ grade 12ထိကျောင်းသူကျောင်းသား90မိသားနဲ့ college ကျောင်းသား3ယောက်ဆရာဆရာမ4ယောက်ရှိတယ်လို့ဆိုပါတယ်ဒီကေဟာထောင်လာတာ10နှစ်ကျော်လာပြီဖြစ်ပေမဲ့ညီနေရာကကျောင်းမှန်နေလို့ကလေးတရာကျော်ရဲ့ပညာရေးနဲ့စာဝတ်နေရေးကိုလည်းအလှရှင်တွေရဲ့စေနာမြတ်တာနဲ့ပဲရပ်တည်နေရတာလို့ဦးစောဝင်းနိုင်ထွေးကပြောပါတယ်ဒီကျောင်းကကလေးတွေကဒေသမတူလူမျိုးမတူတဲ့သူတွေဖြစ်ပေမဲ့လူမျိုးနဲ့တိုင်းပြည်ကိုချစ်တတ်တန်ဖိုးထားတတ်ဖို့အဓိကထားသင်ပေးနေတယ်လို့လည်းဦးစောဝင်းနိုင်ထွေးကပြောပါတယ်ခင်ဗျာဘာသာတရားလေးတွေကိုနားလည်တတ်လာမယ်ဆိုလို့ရှိရင်အော်ငါဟာရိုးရိုးလူမဟုတ်ဘူးတန်ဖိုးရှိတဲ့လူဖြစ်တယ်ငါပတ်ဝန်းကျင်အတွက်ငါလူမျိုးတွေငါတိုက်ပြီးအတွက်အကျိုးရှိအောင်ကို့တိုက်ပြီးမှရှိတဲ့လူတွေအကျိုးရှိဖို့ကို့သွားနေတဲ့နေရာမှရှိတဲ့အကျိုးရှိတဲ့အရာတွေလုပ်ဖို့ကို့တတ်နိုင်တဲ့ကလေးပေါ့အုတ်ချက်တဲတပွဲပမာပေါ့နော်အခုလိုလှုပ်ဆောင်နေတာဖြစ်ပါတယ်